တခါတလေဒီ screen တေးသေးလေးထဲမှာပဲကျွန်တော်တို့ရဲ့တစ်နေ့တာလုံးပျောက်ဆုံးနေတတ်ပါတယ်အဆုံးမရှိတဲ့ content တွေကြားထဲမှာစိတ်တွေကတကယ်ပဲအမောတကောနေပါဒီနေ့တော့ခဏလောက်ရက်လိုက်ဖို့ဆုံးဖြတ်လိုက်တယ်လူတွေနဲ့ပြည့်နေတဲ့မြို့ပြထဲမှာပဲဖြစ်ဖြစ်ကိုယ့်ဘာသာအေးအေးဆေးဆေးနေလို့ရမယ်တောင်းလေးတစ်ခုရှာကြည့်ပါတခါတလေဖုန်းကိုခဏချထားလိုက်မှကိုယ်ဘေးနာကလှပတဲ့အသေးဖွဲလေးတွေကိုပြန်မြင်လာရတတ်တယ်လက်ဘေးတစ်ခွက်ရဲ့အငွေတန်စာမျက်နှာတွေကိုတရချင်းလှလိုက်တဲ့ခံစားချက်ဒါတွေကဖုန်းစကရင်ကိုပွတ်နေရတဲ့အထက်ပိုပြီးတော့အသက်ဝင်ပါတယ်လက်ရှိအချိန်ကိုခံစားပါစောင်းတို့ကိုအဆုံးသတ်လိုက်တယ်လို့မျိုးခဏလောက်တော့ဖုန်းကိုပိတ်ထားကြည့်ပါကျွန်တော်တို့ရဲ့စိတ်တွေကပို့ပြီးတော့လွတ်လပ်သွားပါလိမ့်မယ်